အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီပညာ channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ China ဘက်ကဝင်လာတဲ့ Vivo ဖုန်းတွေမှာ Google Play Store သုံးလို့ရအောင် Play Store တွေကိုအလွယ်ကူဆုံးနည်းလမ်းနဲ့ပြန်ပြီးတော့ထည့်လို့ရနိုင်မယ့်နည်းလမ်းလေးအကြောင်းကို share ပေးသွားဖြစ်ပါတယ်ဗျာဒီနေ့ကျွန်တော်လုပ်ပြမယ့် Vivo China ဖုန်းလေးကတော့ Vivo Y88T1 သူ့ရဲ့ OS version ကတော့ OS3 version မှာ Google Play Store သုံးလို့ရအောင်ပြုလုပ်နည်းလေးကို share ပေးသွားဖြစ်ပါတယ်ဗျာဒါကြောင့်မိတ်ဆွေက Google Play Store သုံးလို့ရအောင် Vivo China ဖုန်းတွေမှာ Play Store အလွယ်ကူဆုံးထည့်လို့ရနိုင်မယ့်နည်းလေးအကြောင်းကိုသိချင်တယ်ဆိုရင်တော့ဒီနေ့ဗီဒီယိုလေးကိုကြည့်ရှုပေးကြပါဦးဗျာရေဆုံးကျွန်တော်တို့က Google Vivo ဖုန်းတွေမှာ original ပါတယ်ပေါ့နော် Vivo App Store တွေကိုသွားမှာဖြစ်ပါတယ် Vivo App Store ထဲမှာဆိုရင်တော့ကျွန်တော်တို့က application တစ်ခုတော့ download ဆက်ထားဖို့လိုပါမယ် application တွေ download ဆက်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့မှာက Vivo အကောင့်တော့ဖွင့်ထားဖို့လိုပါမယ်ဗျာဒါကြောင့်မို့ကျွန်တော်က Vivo ရဲ့ App Store တွေကိုသွားပြီးတော့ application တစ်ခု download ဆက်ပါမယ် application နာမည်ကတော့ Gmail ဖြစ်ပါတယ်ဗျာ Gmail ကိုကျွန်တော်တို့ကအရင်ဆုံး download ဆက်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ email application ကိုတော့ download ဆွဲလို့ပြီးသွားပါပြီဗျာ email application ကို download ဆွဲလို့ပြီးသွားတဲ့အနေအထားမျိုးမှာဆိုရင်တော့ကျွန်တော်တို့ကခါတိုင်းပုံမှန်အတိုင်းပဲကျွန်တော်တို့ရဲ့ email account ကိုအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ Gmail account ကို email ထဲမှာထည့်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့က text to mail Gmail ကိုသွားပြီးတော့ကျွန်တော်တို့ရဲ့ email account ကပါเนาะပြန်ပြီးတော့အသုံးပြုလို့ရသွားမှာဖြစ်ပါတယ် email တော့သုံးလို့ရသွားပြီဒါပေမဲ့ကျွန်တော်တို့က Play Store သုံးလို့ရအောင်ပြုလုပ်မှာဖြစ်တဲ့အတွက်ကြောင့်မို့ Play Store ကိုပြန်ပြီးတော့သွားလို့ပြီးတော့ download ဆွဲပါမယ်Play Store download ဆက်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့က browser ထဲကိုသွားမှာဖြစ်ပါတယ်ဗျာဒါကြောင့်မို့ကျွန်တော်က browser ကိုတစ်ချက်ရှာကြည့်ပါမယ် application download ဆက်ဖို့အတွက်ကျွန်တော်က browser ရဲ့ search box ကနေ application download ဆက်လို့ရနိုင်မဲ့ website တစ်ခုကိုသွားလိုက်ပါမယ်ဒီမှာဆိုရင်တော့ကျွန်တော်ကအရင်ဆုံး Google ထဲကိုသွားမှာဖြစ်ပါတယ်ဗျာ google.com လို့ရေးလိုက်ပါChina browser ဖြစ်တဲ့အတွက်ကြောင့်မို့နည်းနည်းလေးတော့အာရုံနောက်ပါမယ်ဒီမှာဆိုရင်တော့ကျွန်တော်က google.com ဆိုပြီးတော့ရိုက်ပေးလိုက်ပါမယ်ဒါဆိုရင်တော့ Google ထဲကိုတန်းတန်းမရောက်သွားပါပြီ Google ထဲကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ကဒီ application ကို download ဆက်မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ရှေ့ကလုပ်ပြခဲ့တဲ့ video တွေကအတိုင်းလိုပဲ APK combo ဒါမှမဟုတ် APK viewer website ကနေသွားပြီးတော့ download ဆက်ပါမယ်ဒါပေမဲ့ကျွန်တော်က APK combo website ထဲကိုဝင်လိုက်ပါမယ်APK combo website တွေကိုရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ကအဓိကက Play Store ကို download ဆက်မှာဖြစ်တဲ့အတွက်ကြောင့်မို့ Play Store ဆိုပြီးတော့ရိုက်ရှာပေးလိုက်ပါဗျာပြီးရင်တော့ကျွန်တော်တို့က Play Store ကိုအရင်ဆုံး download ဆက်လိုက်ပါမယ် download ကိုနှိပ်ပြီးတော့ကျွန်တော်တို့ကနည်းနည်းလေးဆွဲလိုက်ပြီဆိုတာနဲ့သူ့ရဲ့ version အလိုက် download ဆွဲရမှာပေါ့နော်ဒီမှာတော့ကျွန်တော်ကအမြင့်ဆုံး version ကို download ဆက်လိုက်ပါမယ်ဗျာပြီးရင်တော့ကျွန်တော်တို့က download ကိုပဲနှိပ်ပေးလိုက်ပါအချိန်လေးတော့ကျွန်တော်တို့ကနည်းနည်းတော့စောင့်ပေးလိုက်ပါဗျာPlay Store application ကိုကျွန်တော်တို့က download ဆက်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မို့ File Manager လေးကိုသွားပြီးတော့ Play Store application တွေကိုပြန်ပြီးတော့ကျွန်တော်တို့က install ဆွဲပေးရမှာဖြစ်ပါတယ်ဗျာဒါဆိုရင်တော့ကျွန်တော်တို့ Play Store application ကိုစပြီးတော့ install တန်းပြီးတော့ဆွဲလိုက်ပါမယ် application ကို install ဆွဲတဲ့အနေအထားမှာဆိုရင်တော့ကျွန်တော်တို့က Vivo account ဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်မို့ Vivo account ရဲ့ password ကိုထည့်ပေးမှရမှာပါအကောင့်ကို password ကိုထည့်ပေးလိုက်ပြီးဆိုတာနဲ့ကျွန်တော်တို့ရဲ့ Play Store လေးရပါတော့ install ဆွဲလို့ပြီးသွားပြီဖြစ်ပါတယ်ဗျာOpen ကိုနှိပ်ပြီးတော့ကျွန်တော်တို့က Play Store ကနေပဲလိုအပ်တဲ့ application တွေကိုခါတိုင်း Google Play Store သုံးလို့ရတဲ့ Google Play Store original ပါတဲ့ဖုန်းအတိုင်းပဲပေါ့နော် Play Store ကနေကိုလိုအပ်တဲ့ application တွေတစ်ခုချင်းစီကို download စပြီးတော့ဆွဲပါတော့မယ်
ဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ application တွေကို Playstore ကနေပဲလွယ်လွယ်ကူကူလျင်လျင်မြန်မြန်နဲ့ download ဆွဲလို့ရသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေအနေနဲ့ပေါ့နော် Vivo China version တွေမှာ Google Play Store သုံးလို့ရအောင်ပြုလုပ်နည်းလေးကိုနားလည်သွားလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဒီနေ့ကျွန်တော်လုပ်ပြခဲ့တဲ့ Vivo ဖုန်းလေးကတော့ Vivo Y88 ပေါ့နော်သူ့ရဲ့ OS version လေးကတော့ OS3 ပဲ version လေးပဲဖြစ်ပါတယ် Vivo China ဖုန်းတွေမှာဒီ OS3 မှာမဟုတ်ဘဲနဲ့ပေါ့နော် Vivo China version တွေမှာဒီလိုနီးနားလေးကိုသုံးပြီးတော့တစ်ချက်ဆန်းကြည့်လို့ရပါတယ်ဗျာဒါကြောင့်မိတ်ဆွေတွေကနောက်ပိုင်းလာတဲ့နေပညာနဲ့ပတ်သက်တဲ့အကြောင်းအမှန်ကိုလေ့လာကျင်သေးတယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe share လေးလုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဗျာဗီဒီယိုလေးကိုစောင့်ကြည့်ပေးကြတဲ့တူတောက်ဆိုင်ကိုလည်းကျေးဇူးတူရှိပါတယ်နောက်ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ကြပါမယ်အားလုံးကိုနှုတ်ဆက်ခဲ့ပါတယ်ဗျာ